Hello အားလုံးပဲမင်္ဂလာပါအခုဒီနေ့တော့ကျွန်တော်တို့ဒီ floor projection နဲ့ wall projection လေးတွေကို Vray မှာเนาะ Vray light နဲ့ဘယ်လိုကစားမလဲဘယ်လိုလုပ်မလဲဆိုတာလေးကိုပြောပြမယ်အခုဗီဒီယိုလေးကဒါတရုတ်သူတို့နိုင်ငံကနေပေါ့နော်သူတို့ရဲ့ဒီဗီဒီယိုတွေကိုလုပ်တဲ့ website ရှိတယ်အဲဒီ website ထဲဒီ sample ဗီဒီယိုလေးတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့အခုဒီ high tech technology company တွေမှာသူတို့projection လေးတွေထိုးပြီးတော့လုပ်မယ်ဆိုတဲ့ဟာမျိုး designer ကနေပြီးတော့ designer ကနေ inspiration ရတယ်အဲ့တော့ဒီအဲ့ဒါလေးကို animation ပုံစံမျိုးလေးလုပ်ပေးရမယ်ပေါ့နော်ဆိုတော့အဲ့ဒီမှာအခုကျွန်တော်တို့ဟိုဒါကို projection နဲ့နှစ်မျိုးပြောပြမယ်ပေါ့နော်နှစ်မျိုးတော့မှာပထမတစ်မျိုးက still image နဲ့လုပ်တဲ့ဟာရယ်ဒုတိယတစ်မျိုးကတော့ video နဲ့လုပ်တဲ့ဟာ okay အဲ့ဆိုစလိုက်ရအောင်ဆိုတော့အခုဒီမှာပထမဆုံး method အနေနဲ့ကအခုလက်ရှိ render ပုံမှာမြင်နေရတယ်အဲ့ဒါပါလဲဆိုတော့ဒီ projection ကို image still image တပုံနဲ့ပေါ့နော်ဒါကတော့ကိုလိုချင်တဲ့လှလှပပအခုဆိုရင်ကျွန်တော်ကဗာလေးထည့်ထားတယ်ဆိုတော့ပန်းပွင့်လေးထည့်ထားတယ်နော်ပန်းပွင့်လေးပုံစံမျိုးထည့်ထားတယ်အဲ့ဟာမျိုးလေးကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့သူ့ရဲ့ mapping ကိုသွားကြည့်အောင်နော်ဒါသူ့ရဲ့ကျွန်တော်ဒီ mapping ကိုလောလောဆယ်သုံးထားတယ်အဲ့တော့ဒီမှာဆော့ဆော့ပုံမှာဆိုရင် black area ပေါ့နော် black area ကမှောင်သွားတယ် auto faded ဖြစ်သွားတယ်နော်ဆိုတော့ alright ဒါဆိုရင်ဒီမှာကြည့်ရောကျွန်တော် Vray light သုံးထားတယ်ပြီးရင်ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ Vray light ထဲကိုသွားပြီးတော့ map ထဲမှာနော်ဆိုတော့ map ထဲမှာဒီဆော့ဆော့ကပန်းပွင့်နေပုံကိုသွားပြီးထည့်လိုက်မယ် okay ဆိုတော့ဒါကတော့Vray light အကြောင်းကို basic သိထားဖို့လိုအပ်တယ်နော်ဒီနည်းကတော့လွယ်ပါတယ်မခက်ပါဘူးမသိသေးတဲ့သူတွေအတွက်ပြောတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဆုံး auto key ကို on လိုက်တယ်နော် auto key ကို on လိုက်တယ် on ပြီးသွားပြီဆိုတာနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ပုံကိုလည်းထည့်ပြီးသွားပြီနော်ပုံကိုထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ time key မှာပေါ့နော် time frame မှာ number ဘယ်လောက်ကျွန်တော်50ဆိုပြီးအောက်ကအကွက်ထဲမှာရိုက်ထည့်လိုက်တယ်နော်အဲ့တော့သူက90ကိုသွားပြီးသွားပြီဆိုရင် u offset ပေါ့နော်သူရဲ့ u offset value ကိုကျွန်တော်မြားလေးကိုဆွဲပြီးတင်ခြင်းနဲ့တင်ဒါမှမဟုတ်ရင်ကိုတိုင်းခဏရိုက်ထည့်နေရတယ်မြားကိုဘာကြောင့်ဆွဲပြီးတင်ရတာလဲဆိုတော့အခုဒီမှာကြည့်အောင်နော်ဒီ mapping လေးလဲနေပြီတွေ့လားသူ moving လုပ်နေပြီရွှေ့နေပြီတွေ့လားအဲ့ဒါမျိုးလေးကိုကျွန်တော်ကမြင်ချင်တဲ့အတွက်ကြောင့်မြားလေးနဲ့သွားပြီးကစားပြတာအဲ့တော့ပထမဆုံး auto key on မယ်ပြီးရင် key frame second ပေါ့နော်နောက်ထပ် frame key frame တခုခုရွှေ့လိုက်ဥပမာအခုလောလောဆယ်ကျွန်တော်90အထိရွှေ့ထားတယ်နော်90အထိရွှေ့ထားတယ်ပြီးရင်ကျွန်တော်ကဒါဥပမာပဲရွှေ့တယ်နောက်ထပ်ကျွန်တော်လိုအပ်တယ်လို့အဲ့ key frame 90ကို200 300 400တခုခုပြန်ရွှေ့မယ်အခုလောလောဆယ်ကျွန်တော်မှာ something တခုခုရနေဖို့လိုအပ်တယ် okay အခုကျွန်တော်90ကနေ100အထိလောလောဆယ်ပြန်ရွှေ့လိုက်မှာနော် okay ကြည့်ရအောင်အဲ့ဆိုရင်ကျွန်တော် time slider လေးကို slider လေးကိုဆွဲကြည့်လိုက်တာနဲ့ကျွန်တော် auto key ပြန်ဖြုတ်မယ်ပြီးပြီဆိုရင် time slider လေးကိုဆွဲလိုက်တယ်အောက်မှာတွေ့လား material ကြီးကပြေးနေပြီဟုတ်ပြီနော်ဆိုတော့ဒါလေးပဲတကယ် main point ကတော့အဲ့ဒီမှာကိုယ့်ရဲ့ render နဲ့ကိုယ့် render frame ဘယ်လောက်ရှိသလဲပုံမူတည်ပြီးတော့အစီအစဉ်တကျအရမ်းမမြန်အောင်အရမ်းမနှေးအောင်လုပ်ဖို့တော့ဒါကိုယ်ကိုပြန်ဆန်းရမှာပေါ့နော်အခုကျွန်တော် test render ဒီ interactive render ချကြည့်မယ်အခုဒီ still image ကိုသုံးတဲ့အတွက်ကျွန်တော်ကဘယ်လိုပုံစံမျိုးလုပ်လိုက်တာလဲဆိုတော့ကျွန်တော်မှာ video ကောင်းကောင်းလောလောဆယ်မရှိသေးဘူးအဲ့တော့ဒါ testing stage ပေါ့နော် testing stage မှာဆိုရင်ကျွန်တော်ဒီ still image ကိုသုံးမယ်သုံးပြီးသွားတယ်အဲ့ still image ကပုံကတပုံနဲ့ဖြစ်တဲ့အတွက်သူ့ကို repetition ပြန်သွားနေတယ်နော်သူကဒီလိုမျိုးဒီအပေါ်ကနေဆိုပါစို့ဘယ်ကနေဝင်လာပြီးညာဘက်ကနေပြန်ထွက်မယ်ဘယ်ကနေဝင်ပြီးညာဘက်ကနေပြန်ထွက်မယ်အဲ့လိုပုံစံမျိုး repetition repeat ပြန်လာနေမယ်ပုံကြီးကတော့ဒီပုံပဲဖြစ်မယ်နော်အဲ့ခါမှာကိုယ့်ရဲ့ပုံက repeat လုပ်နိုင်တဲ့ပုံမျိုးဖြစ်ရမယ်ဒါပုံတကယ်လို့ဒါအခုလိုမျိုးပေါ့နော် image တစ်ခုလေးကိုသုံးခဲ့မယ်ဆိုရင်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဒီအရန်ထင်ရှားသွားရင်ကြတော့မကောင်းဘူးပေါ့နော်အဲ့အတွက်ပုံကောင်းကောင်းလေးရှာဖို့လိုရတယ် still image နဲ့လုပ်တာဒါပေမဲ့ဒါကဒီနီးကတော့ကျွန်တော်ပထမနီးဖြစ်တယ်ပထမနီးစမ်းပြီးသုံးကြည့်ရနီးလေးဖြစ်တယ်ဒါပေမဲ့သူက still image တွေအတွက်ဆိုရင်တော့ကောင်းတယ်ဒါပေမဲ့ခုနလို animation မှာပေးရမယ်ဆိုတဲ့အနေအထားမျိုးမှာရောက်ပြီဆိုရင်တော့သူကတိတ်မကောင်းအဲ့တော့ကျွန်တော်နောက်ပိုင်းမှာဒုတိယ method ကိုသုံးမယ်နော် okay ပထမ method မှာပဲကြည့်ရအောင်နော်ဒါဒီ project ရဲ့အကြမ်းမြင်လေးကျွန်တော်ပြောပြမယ်သဘာဝလေးကိုသူ
သူကဗာလဲဆိုတော့ဒီဘက်မှာဒါက experience center လို့ခေါ်တယ်ပြီးရင်ဒီဘက်မှာဒီ urban display ပေါ့နော်ဒီဟို HGB block တွေတွေ့လားတိုက်လေးတွေပေါ့ဒီအဲ့ model တွေတည်လေးရှိရဲအဲ့ counter လေးပေါ်မှာလဲသူက projector ထိုးမယ်အဲ့ projector ကじゃဘာပဲလုပ်မှာလဲဆိုရင်ဒီလိုပေါ့အခုတွေ့လားကျွန်တော် frame တစ်ခုနဲ့တစ်ခုမှာအယောင်လေးမတူတော့ဘူးเนาะပြောင်းသွားပြီအဲ့တော့အဝါအနီအစိမ်းအဲ့ဟာမျိုးတွေဒီကောင်က color ပဲတည်တဲ့ပြောင်းနေမှာအဲ့ခုနဒီလို building block တွေပေါ့ projection ထိုးမယ် lighting color လေးပဲပြောင်းမယ်အဲ့ဒါအတွက်ကကျွန်တော်တို့ animation တည်တဲ့လုပ်ထားရတယ်ပြီးပြီဆိုရင်ဒီ flooring မှာကျတော့ flooring ကကျတော့အပေါ်ကနေ projector ထပ်ထိုးမယ်အဲ့ projector ကသူကကျတော့လှုပ်ရှားနေမှာပေါ့နော်စောစောကကျွန်တော်တို့ပထမဆုံးမြင်ခဲ့လိုက်ရတဲ့ဗီဒီယိုအတိုင်းလေးအဲ့ effect မျိုးလိုချင်တယ်ပေါ့ဆိုတော့အဲ့မှာအဲ့တော့နှစ်ခုအနေထားမှာကျွန်တော်တို့ကတစ်ခုချင်းစီတက်ခွဲပြီးထုတ်ရတာပေါ့နော် projection ကတက်ဒီဘက်က lighting color တော့ကတက်ထုတ်ရတယ် okay ဆိုတော့ဒါရသွားပြီဆိုရင်ဒီမှာကြည့်ရအောင်နော်အဲ့မှာကျွန်တော်ကဒီမှာလက်ရှိက Vray rectangle light ကိုတုံးထားတယ် Vray rectangle light အစားကျွန်တော်တို့ဗာတုံးမလဲဆို disk ကိုတုံးပြီးတော့เนาะ Vray disk type တုံးပြီးတော့ဘဲဥပုံစံမျိုး scale လုပ်လိုက်ရင်ရတယ်ကျွန်တော်နောက်ဆုံးမှာတော့အဲ disk နဲ့ပဲတွားပြပါတယ်အခု rectangle light ကနည်းနည်း sharp အရင်ဖြစ်လို့เนาะ down နေမှာဟောဖြစ်လို့ကျွန်တော်အဲ့ဟာကိုပြောင်းလိုက်တယ်ဝေဒါကတော့သဘောတရားကိုပြလိုက်တာဒီဘဲဥပုံစံပေါ့เนาะဒီ elliptical shape counter display counter ပေါ်မှာအယောင်မတူတဲ့အယောင်၄မျိုးပေါ့နော်အဲ့ဒီအတွက်ကျွန်တော်က Vray dislike ကို၄မျိုးထားရတယ်တစ်ခုနဲ့တစ်ခု overlap မဖြစ်ရအောင်နော် level မတူမှရမယ်နော်မဟုတ်ရင်သူတို့နှစ်ခု intersect ဖြစ်နေတဲ့နေရာလေးတွေမှာ share ပြဿနာလေးဖြစ်တတ်တယ် okay ဒါကကျွန်တော်အနေထားပုံစံကိုပြလိုက်တာဆိုတော့ဒါဆိုရင်ကျွန်တော်တို့ပုံမှန်အဖြစ်ပထမ method ကပြီးသွားပြီနော်ပထမ method ကပြီးသွားပြီ runner ချရုံပဲကိုယ့်ဟာကို runner frame ဘယ်လောက်ပို့ဆိုတဲ့ပုံမူတည်ပြီးကိုယ့်ရဲ့ random method နဲ့ runner ချလိုက်ရင်ရပြီနော်အဲ့တော့ဟိုဒီ still image အတွက်ကတိတ်များဆာပူပန်စရာမလိုဘူးကိုလိုချင်တဲ့ပုံကိုလို့အဲ့တော့ဒီဟာဒီ projection ကျွန်တော်တို့ဒီ projector တွေပေါ့နော် wall ပေါ်မှာ projector တွေထိုးရင်လည်းဒီ method ပဲသုံးရမယ်ဒါက floor ပေါ်မှာထိုးတာပေါ့နော်အဲ့ floor ပေါ်မှာထိုးတာတခုသူ့ရဲ့ method ဟိုနီလန်းလေးကဘယ်လိုလဲဆိုတော့အမဲအောင်ဖြစ်နေတဲ့နေရာတွေက fade ဖြစ်သွားအမဲအောင်ဖြစ်နေတဲ့နေရာတွေကလုံးဝ transparent ပုံစံဖြစ်သွားတာအဲ့တော့ကျွန်တော်ရဲ့လက်ရှိ floor concrete floor က auto ပေါ်လာတယ်เนาะအမဲအောင်ရှိတဲ့နေရာတွေမှာ concrete floor auto ပေါ်လာတယ်ပြီးရင်တကယ် lighting ကြမဲ့ကောင်ကအဝါအနီအပြဆိုပြီးတော့သူကလည်းသူဟာလေးတွေကပို့ပြီးတော့ထင်းသွားတယ်เนาะအဲ့ပုံစံမျိုးနဲ့ဒါကျွန်တော်တို့လုပ်တယ်ဆိုရင်ဒါကပထမနီးက okay သွားပြီဒီလောက်ပဲတိတ်မခတ်เนาะလွယ်လွယ်လေးဆိုတော့ဒုတိယနီးကိုသွားရအောင်ဒုတိယနီးမှာတော့ကျွန်တော်တို့ကအခုဒီမှာကြည့်ပါနော်သူရဲ့ idea ကအဲ့လိုမျိုး floor ကိုဒီလိုလူတွေနင်းနေဖြောက်တယ်ဆိုရင်လည်း interactive ပုံစံမျိုးလိုလုပ်ထားတယ်ဆိုတော့ကျွန်တော်ကဒါကိုဘယ်လိုရောင်းထုတ်မလဲပေါ့နော် presentation မှာဘယ်လိုပြမလဲဆိုတော့အဲ့ဒီခါမှာနည်းနည်းလေးဒီကိုရီးယားဒီလို animation လုပ်ပြမှာသူတို့ရဲ့ client နဲ့ impression ကဟိုကိုရီပိုအကောင်းပါပေါ့နော်အဲ့တော့ကျွန်တော်တို့မှာဒီဘက်မှာ TV အကြီး video wall အကြီးရလဲသူကလည်းသူ play လုပ်နေမယ်ပြီးရင်ကျွန်တော်တို့ကဒီ floor ပေါ်က pattern တွေကလည်းရွေ့ရှားနေမယ်လှုပ်ရှားနေမယ်အဲ့ဒီပုံစံမျိုးကျွန်တော်တို့လုပ်ချင်တယ် okay ဆိုတော့ပြီးရင်ဒီဘက် counter ပေါ်မှာလည်းအနီအယောင်ဒီ gradient ဖြစ်နေတယ်ပေါ့နော်အကွာစိမ့်နီပြအကုန်လုံးကအယောင်လေးတွေကလှုပ်ရှားနေအောင်လုပ်မယ် okay အဲ့တော့စောစောကကျွန်တော်တို့ stay image လုပ်ထားတဲ့ကောင်ကိုကျွန်တော်တို့ပြန်ပြောင်းရအောင်နော်ဆိုတော့ဒီမှာကျွန်တော်တို့ mapping ကောင်းကောင်းလိုရလာပြီအဲ့တော့ကျွန်တော်တို့က after effect ကိုဖွင့်လိုက်တယ်စောစောကကျွန်တော် reference ပုံလေးပေါ့နော်အဲ့ဟာလေးကိုကျွန်တော်လိုချင်တဲ့နေရာလေးပဲဖြတ်ထုတ်လိုက်တယ်ဖြတ်ထုတ်ပြီးတော့ကျွန်တော်ဒီကောင်ဒီ pattern ကိုကျွန်တော်ရဲ့ floor ပေါ်မှာပေါ်ခြင်းတယ်ဗျာအဲ့တော့ကျွန်တော်အဲ့ဒီကနေကျွန်တော် copy တစ်ချက်ကူးလိုက်တယ်ပေါ့နော်ပြီးရင် after effect ထဲမှာထည့်လိုက်တယ်လိုချင်တဲ့အပိုင်းလေးတွေကိုပဲဖြတ်မယ်ပြီးပြီဆိုတာ ਨੇ ကျွန်တော်တို့ကဒါကို TIFF sequence အနေနဲ့နော် render လုပ်လိုက်မှာဆိုတော့ဒါကလည်းကျွန်တော်တို့ဒီ TV image သုံးတယ်လို့မျိုးပဲတိတ်အတူတူပဲအခုကကျွန်တော်တို့က lighting မှာသုံးပါဟို TV image တွေအတွက်ပေါ့နော် TV ပေါ်မှာ video play နေတဲ့ဟာမျိုးတွေအတွက်ကကြတော့ material နဲ့ကစားတာဒါက lighting နဲ့ကစားမယ် okay နော်okay ဒါရပြီကိုလိုချင်တာရပြီဆိုရင်ကျွန်တော်တို့ကဒါလေးကို render လုပ်ယူမယ် render မှာကျွန်တော်တို့ video format အနေနဲ့ render မလုပ်တော့ဘဲနဲ့TIFF sequence အနေနဲ့ render လုပ်မယ်နော်ဆိုတော့ကျွန်တော်တို့ composition ကိုသွားမယ် add to render queue ကိုသွားမယ်
ပြီးဆိုတော့ねကျွန်တော်ဒီမှာဘာတော့ဘာကိုရွေးလိုက်မဆိုနော် tip sequence ကိုရွေးလိုက်မယ် tip sequence ကိုရွေး okay နှိပ်ဒါဆိုရင်ပြီးရင်ကျွန်တော်တို့ output ဘယ်မှာထားမလဲအဲ့ဒါကိုရွေးပြလိုက်ရုံပဲ okay ပြီးရင် runner ချမယ်ဒါကကျွန်တော်ဒီ tip sequence ကိုခါတိုင်းသုံးတာတော့ video မှာပဲသုံးတယ်ပေါ့နော် material အတွက်video wall video play လုပ်တဲ့အနေနဲ့မှာသုံးတယ် material ကနေတော့သုံးအခုကျွန်တော်တို့ပုံစံအလားတူပဲတို့တော့သူ့ဘယ်မှာသုံးလဲဆိုဒီ light တွေမှာလာသုံးမယ်နော်ဒီ view light တွေကိုအဲ့ကောင်လာထည့်မယ်ဆိုတော့ကျွန်တော် runner ချထားတဲ့ကောင်ကိုတွားကြည့်ရအောင်နော် runner ချထားတဲ့ကောင်တကယ်ရှိမရှိရောက်မရောက်ဘူးပဲသူရဲ့ရှိသမျှ frame အတိုင်းပုံလေးအရေးအတွက်အများကြီးထွက်လာလိမ့်မယ် okay နော်ဒါက tip file နေအဲ့အတွက်တော့ tip file နေ size ကြီးရယ် size ကြီးရယ်ကိုယ့်ရဲ့ computer မှာပဲဖြစ်ဖြစ် server မှာပဲဖြစ်ဖြစ် space လုံလောက်ရှိဖို့လိုအပ်တယ်နော်ဒီလိုမျိုး tip file sequence တွေကို runner ထုတ်မှဆိုရင်alright ဒါဆိုရင်ကိုလိုချင်တဲ့ပုံတွေကတော့ okay ပြီရောက်လာပြီဆိုတော့ဒီထည့်ကိုပဲခေါ်ဆွဲထည့်ရုံပဲကျန်တော့တယ်ဆိုတော့ကျွန်တော်ဒီမှာမအောင်ဆုံးနော်ဒီ Vray light မှာထည့်ထားတဲ့ဒီ map ဆိုတဲ့ထဲကိုကျွန်တော်တို့အရင်တော့ရှိခဲ့တဲ့ဟာရှိရနော်အဲ့ဒါကိုကျွန်တော်ဘာလုပ်လိုက်မလဲဆိုပြန်ပြောင်းတော့မယ်လောလောဆယ်တုံးနေတဲ့ state image ကိုမတုံးတော့ဘဲနဲ့စောစောက TV screen ဆိုရအောင်သွားမယ်ပြီးရင်တစ်ခု select မှတ်မယ်ပြီးရတယ်အဲ့မှာ tip sequence ဆိုလေးနှိပ်ပေးရမယ်နော် sequence ပေါ့နော် sequence ဆိုအောင်မှတ်ချစ်ပေးလိုက်ရမယ် okay လုပ်မယ်ပြီးရင် include image path ကိုနှိပ်ပေးလိုက်မယ်ပြီးရင် okay နှိပ်လိုက်ဆိုတော့ ਨੇ ဒါဆိုရင်ကျွန်တော်ရေခုနအများကြီး runner ချထားတဲ့ sequence တစ်ခုလုံးကြီးက light တွေမှာကိုဝင်လာလိမ့်မယ်ဆိုတော့တေချာလားမတေချာကြည့်ရအောင်ကျွန်တော်တို့မှာ time slider လေးကိုဆွဲကြည့်လိုက်တာ ਨੇ စောစောက video ဝင်လာပြီတွေ့လားသူလှုပ်ရှားနေပြီကျွန်တော်တို့ဒီ material editor slot မှာကြည့်လိုက်ရနေပြီနော်ဆိုတော့ဒီကောင်ကတော့ပို့ပြီးတဘာဝကြာတယ်ဘာကြောင့်လဲဆို video ကနေဖြတ်ထားတဲ့ကောင်နော်စောစောဟာတော့ပုံကြီးကအပေါ်အောက်သွားနေတာမျိုးလောက်ပဲဖြစ်နေမှာပေါ့နော်နည်းနည်းရည်စရာကောင်းနေပေါ့နော် still image အတွက်ပဲကောင်းတယ်အခုလိုမျိုးဆိုရင် video အတွက်ကတော့ video format ကနေပြန်ပြီး render လုပ်ထားတဲ့ဟာမျိုးသုံးတာအကောင်းဆုံးပဲ alright ဒါဆိုရင်ဒါပဲအမှန်ကတော့ခေါင်းစဉ်တစ်ခုအနေနဲ့လုပ်တာပေါ့နော်ဟိုတိတ်ခက်ခဲအများကြီးမပါဘူး step တွေကတိတ်ရှုပ်ထွေးတွေမရှိဘူးရိုးရှင်းလေးရယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်တို့အစမ်း runner ချကြည့်အောင်နော်အဲ့တော့ကျွန်တော်နည်းနည်းလေးsetting လေးတစ်ချက်သွား short လိုက်မယ်နော်ပြီးပြီဆိုတော့ ਨੇ ကျွန်တော်တို့ interactive rendering နဲ့အဆင်ပြေမပြေစမ်းမယ်နော်အဲ့တော့ဒါမျိုးရစမ်းဖို့လိုအပ်တယ်ဘာကြောင့်လဲဆိုတော့ဒီ animation လုပ်တော့မယ်ဆိုရင် frame အများကြီးကိုဒီတိုင်းမမြင်ရဘဲနဲ့လွှတ်ပေးလိုက်ရမယ်အစားစမ်းပြီးတော့မှဘယ်နေရာမှာဘယ်လောက်အခြေအနေရှိသလဲဆိုတာမျိုးလေးကိုစမ်းကြည့်ပြီးမှတကယ်အစိမ် runner ချတာကောင်းတယ်နော် okay ဒါဆိုရင်ကျွန်တော်တို့ဒီမှာစပြီးပေါ်လာပြီဆိုဒီမှာတွေ့လားကျွန်တော်တို့ပေါ်လာပြီလိုချင်တဲ့ video ရဲ့ lighting color တွေပေါ်လာပြီနော်အဲ့ခါမှာတစ်ခုသတိထားရမယ်နော်အခုသတိထားရမယ်ဆိုအခုလက်ရှိကျွန်တော်ရဲ့ rectangular light ပေါ်မှာထည့်လိုက်တဲ့ map ကအတဲ့အတိုင်းကျသလားထောင်လိုက်ကျသလားအလျားလိုက်ကျသလားပေါ့အဲ့ဒါကို testing ပြန်လုပ်ပါဦးနော်အဲ့ဒါမှားတတ်တယ်တကယ်လို့အဲ့ဒါ direction မှားနေရင်လည်းကိုလိုချင်တဲ့အတိုင်းကတိတိကျကျထွက်မလာနိုင်ဘူးအဲ့တော့ direction မမှားရအောင်render လေးတွေ test လုပ်ကြည့်ပြီးတော့မှတကယ် final render လွှတ်ပေါ့ okay ဆိုတော့ဒီမှာကြည့်နော် display counter ပေါ်မှာလည်း frame ကျွန်တော်တို့ဒီ time slider လေးတွေကိုကျွန်တော်ရွှေ့ပြီးတော့အခုဆိုရင်900 400 100အဲ့ဒါမျိုးလေးတွေထားပြီးတော့ runner ချကြည့်ရနော်600ထားမယ်600ဆိုရင်ဘယ်လောက်ဖြစ်သွားလဲဟုတ်လားဆိုဒီဘက်က counter ပေါ်မှာလည်း lighting ကစားနေတယ် floor ပေါ်မှာလည်း projection ကကစားနေတယ်နောက်ဒီ video wall ပေါ့ဒီ curve wall ကြီးရှိတယ်
ai cover ကြီးကလည်း video ကနေ video ကစားနေမယ်ဆိုတော့အဲ့ပုံစံလုပ်တယ်နော်အဲ့ဒီ project လုပ်ထားတာလေးကျွန်တော် record လုပ်ထားရှိရယ် screenshot record လုပ်ထားရှိရယ်အတန်တော့မသွင်းရသေးဘူးပေါ့နော်တကယ်လို့အဲ့ဟာကိုလည်းခုနလိုဟိုးအရင်နေ project တုန်းကလိုမျိုးပေါ့နော်အစားအဆုံးမဟုတ်တောင်ကျွန်တော်ရေးကြီးတဲ့ part လေးတွေမှာဘယ်လိုကျွန်တော် modeling လုပ်တယ်ဘာညာလေးသုံးတယ်ဆိုတာမျိုးသိချင်ရင်တော့ကျွန်တော်တင်ပေးမယ်သိချင်ပေါ့နော်ကျွန်တော်အချိန်ရရင်လည်းတင်ကြည့်ပေးမယ်နော် alright ဒါဆိုရင်အခု test render လေးတွေလည်းမစိုးဘူးလို့ပြောရမယ်နော်အဆင်ပြေတယ်လို့ပြောရမယ်ဆိုတော့ဒါဆိုရင်ဒီ projection အတွက်ကတော့ okay သွားပြီဒီကြားထဲမှာကျွန်တော် adjustment တစ်ခုလုပ်မယ်ဘာလုပ်မလဲဆိုတော့ဒီအဲ့မှာကျွန်တော်တွေ့လား lighting ကိုကျွန်တော် text light သုံးထားတယ်နော် text light သုံးထားတယ်ပြီးရင်ကျွန်တော် animation key ကို auto key ကို on ထားတယ်ပြီးတာနဲ့ဒီလား color လေးတွေကတဖြည်းဖြည်းချင်း gradient เนาะအစိမ်းကနေဘာဖြစ်သွားလဲအနီးအပြာပြောင်းသွားပြီအပြာကနေပဲရောက်သွားမလဲခရမ်းပြောင်းသွားပြီတွေ့လားဆိုတော့ဒါကတော့ကျွန်တော်တွေ့လားအောက်မှာ key frame တွေကိုချက်ကြည့်လိုက်ကျွန်တော် manually လိုက်ပြီးတော့အဓိကကတော့ကျွန်တော်တို့ထားပါတော့200လောက်ပေါ့နော်ဒါမှမဟုတ်200သို့မဟုတ်100လောက်ကို key frame 100လောက်ကိုမှကျွန်တော်တို့ key frame 10ခုချားစီကိုအယောင်မတူတာလေးတွေကို auto key on ပြီးတော့လိုက်ပြီးတော့ assign လုပ်ပေးလိုက်ရပြီဆိုတော့ねကျွန်တော်တို့ကပို့ပြီးတော့ variation ပိုများခြင်းတော့များများလေးနောက်ထပ် key frame 200လောက်ထိလုပ်အဲ့ဒါမျိုးလုပ်ပြီးဆိုမှအဲ့ key frame 200ကိုအစကနေအဆုံးပြန်ပြီးတော့ copy ပြန်ကူးနောက်ထပ် key frame တွေအတွက်ပေါ့နော်အဲ့ပုံစံမျိုးပြီးရင်တချို့ဟာတွေဆိုရင်ကိုယ့်အကူ random သွားပြီးတော့ကူးလို့ရတယ် no problem ဆိုတော့ဒါကအဓိက sequence မရှိဘူးဒီ lighting အတွက်ကပေါ့နော် sequence မရှိဘဲနဲ့ကြိုက်တဲ့အယောင်ပြောင်းအဓိကအယောင်ပြောင်းမှုပဲအရေးကြီးတယ်အဲ့အတွက်ကြိုက်တယ်လို့တတ်မှတ်ချက်မရှိဘဲနဲ့အယောင်တွေမျိုးစုံပြောင်းလို့ရတယ်အဓိက auto key on ထား key frame လို့ခြင်းတဲ့နေရာကိုရွှေ့ဟုတ်ပြီနော်အဲ့တော့အနည်းဆုံးကိုယ့်ရဲ့ဟာက length ကပေါ့နော်1200အခုလက်ရှိကျွန်တော်ရဲ့ time frame အပြည့်စုံက1200ရှိတယ်1200ကိုကျွန်တော်တို့တဝက်လောက်ပဲလုပ်မယ်ဗျာနောက်တစ်ဝက်ကိုသူ့တဝက်ပြောင်းပြန်လှန်ပလိုက်မယ် inverse ပြန်လုပ်ပလိုက်မယ်အဲ့ဒါမျိုးပြန်ကူးမယ်အဲ့လိုမှတက်နေကျွန်တော်သွားမယ်အဲ့ဒါဆိုရင်လူနေနဲ့တက်တာတယ်โอเคနော်ဆိုတော့ဒါကလည်းဒါ projection ပြရင်လည်းမှအခုဒီကောင်ရဲ့ lighting ကိုဘယ်လို play လုပ်ထားလဲဆိုတာမျိုးလေးပါပြောပြခြင်းတဲ့အတွက်ဒါကျွန်တော်ဒီဟာလေးကိုပါထပ်ပြီးတော့ထည့်လိုက်တယ်โอเคတွေ့လားနော်ကျွန်တော် select မှတ်လိုက်တယ်0 key frame ချန်ပြီးတော့မှကျွန်တော်ဘာလုပ်လိုက်လဲဆိုကျန်တဲ့ဟာကို select မှတ်ပြီး shift key နှိပ်ထားပြီးတော့ move လုပ်လိုက်တယ် copy ဆွဲလိုက်တဲ့သဘောနောက်ထပ် lighting ကိုလည်းတွားလိုက်မယ်သူဘာလုပ်လိုက်လဲ select မှတ်တယ်ပြီးရင်တခါတည်း shift နှိပ်ပြီးတော့ copy ကူးလိုက်တယ်ဘယ်ထိလဲ1200ပြည့်အောင်ဒီကူးလိုက်ဟုတ်ပြီနော်ဆိုတော့ဒါကအဲ့ဆိုရင်ကျွန်တော်ရဲ့ rendering 1200တွားရင်တွားသလောက်ဒီကောင်က lighting ကဆက်မပြတ်ပြောင်းလဲနေမှာ okay နော် alright ဒါဆိုရင်ရပြီဆိုတော့ကျွန်တော်ဒီမှာကင်မရာပတ်လေးကိုတစ်ချက်ပြန်စမ်းကြည့်တယ် TV အလုပ်လုပ်သလားအောက်မှာဆိုရင်လည်းခုနလိုကျန်တာတွေကအဆင်ပြေသလားပေါ့နော်ဒါတစ်ချက် like check လုပ်ကြည့်ရတဲ့ပေါ့ပြီးရင်ဒါပုံမှန်အဖြစ်တော့ဒါကျွန်တော်တို့ကင်မရာအထဲကိုဝင်တော့မယ်ဒါ pantry area ကိုဝင်မယ်ဆိုတဲ့ပေါ့ဆိုတော့ဒီလောက်ဆိုရင် second method ကရပြီเนาะကျွန်တော်ရဲ့ဒါက render တွေပေါ့နော် render တွေတော့ option 2မျိုးရှိတယ်နှစ်မျိုးလုံးမှာဒီတိုင်းသုံးမယ် okay ဒါဆိုရင်ဒီနည်းကအဆင်ပြေသွားပြီကိုယ့်ရဲ့ render လုပ်တဲ့ကျွန်တော်ပြပြထား render လုပ်တဲ့နည်းနဲ့ကိုယ့်ဟာကိုထပ်ပြီးတော့ try လိုက်ပါเนาะအဲဒါဆိုရင် render တကယ်တမ်းဘယ်လိုထွက်လာမလဲဆိုတော့အခုဒါနောက်ဆုံးထွက်လာမယ် render ပဲเนาะအခုဆိုရင်ဒီမှာကျွန်တော် stage အနေထားနဲ့ camera အနေထားနဲ့ပြရတယ်အဲ့တော့ floor နဲ့ wall lighting ပဲတည်တံ့လှုပ်ရှားနေဆိုတော့တိတိကျကျချင်းရှားမြင်အောင်ကျွန်တော်ပြတယ်เนาะ flooring ကတကယ်လို့ပို့ပြီးတော့ net ခဲ့ရင်เนาะပို့ပြီးတော့ net ခဲ့ရင်ပို့ပြီးတော့မှောင်ခဲ့ရင်ဒီ effect ကပို့ပြီးမြင်ရလိမ့်မယ်เนาะအခုကတော့ဒီတိုင်းပဲကျွန်တော်ထားခဲ့တယ်ပြီးရင်ဒါကခုနကတော့ still camera ဒါကဘာလို့လဲဆိုဒါကစောစောကျွန်တော် adjust လုပ်ခဲ့တယ် moving camera okay เนาะဆိုတော့ဒီဟာဆိုရင်တွေ့လား display ပေါ်မှာလည်းဒီဟာရှိတယ် TV wall လည်းသွားတယ်ပြီးရင် floor မှာလည်းခု button လေးသွားတယ် okay ဒါဆိုရင်ရပြီเนาะနောက်တစ်ခါမှဆက်တွေ့ရအောင် bye bye